အားလုံးပဲမင်္ဂလာပါTHIHA channel မှာပြန်လည်ကြိုဆိုပါလေကျွန်တော်ယနေ့ပြောပြမယ့်အကြောင်းအရာကတော့ပုံတစ်ပုံကိုစေတဲ့အခါမှာ save as နဲ့စေပါတယ်နောက်တစ်ခုကျွန်တော်တို့ export as နဲ့စေပါတယ်တို့နှစ်ခုရဲ့ဝေပြခြားနာပုံကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်ကတော့ THIHA ပါကျွန်တော်ဒီမှာကျွန်တော်ရဲ့ YouTube channel အတွက်ဘာနာဖြစ်ပါတယ်ကျွန်တော်လုပ်ထားတာပါကျွန်တော်ဒီပုံမှာကျွန်တော်အကုန်လုံးပြီးစီးသွားပြီဆိုရင်ကျွန်တော်တို့သိမ်းမယ်ဆိုရင်ကျွန်တော်တို့ file နဲ့က save as ဒီမှာကျွန်တော်တို့က save to cloud document ရဲ့ save on your computer ရဲ့နှစ်မျိုးရှိပါတယ်ဒါဆိုရင်တော့ကျွန်တော်တို့ save on your computer ကျွန်တော် computer ထဲမှာကျွန်တော်တို့သိမ်းမယ်လို့ကျွန်တော်တို့ပြောလိုက်ပါတယ်အဲ့လိုမျိုးဒီ save as နဲ့ကျွန်တော်တို့ကသိမ်းမယ်ဆိုရင်သူကကျွန်တော် graphic file နေပေါ့ဥပမာကျွန်တော် PSD တို့ဒီ large document format ဖြစ်တဲ့ PSB တို့TIFF file တို့အဲ့လိုမျိုးတွေပါဒီ graphic နဲ့ sign နဲ့ format တွေပါသိမ်းလို့ရပါတယ်ပြီးတော့နောက်ထပ်ကျွန်တော်တို့ဒီမှာ JPEG တို့ PNG တို့ GIF တို့အဲ့လိုမျိုးလဲကျွန်တော်တို့သိမ်းလို့ရပါတယ်ကျွန်တော် save as နဲ့သိမ်းတဲ့ file နေရာဆိုလို့ရှိရင် design တစ်ခုကျွန်တော်တို့မပြီးသေးဘူးယာယီခဏသိမ်းထားမယ်သို့မဟုတ် client ကိုပြမယ်ကျွန်တော်အရင်ဗီဒီယိုမှာလည်းကျွန်တော်ပြောခဲ့ပြီးပါပြီအဲ့လိုမျိုးအခြေအနေတွေမှာကျွန်တော်တို့ဒီ save as နဲ့သိမ်းပါတယ် save as မှာတော့ရိုးရှင်းပါတယ်ဒါဆိုရင်ကျွန်တော်တို့ JPEG နဲ့သိမ်းမှာဆိုရင် file တွေဖြစ်သွားမယ် PNG နဲ့သိမ်းမယ်ဆိုရင် file တွေဖြစ်သွားမယ်PSD ဒီ BSB TIFF file နဲ့သိမ်းရင် file အချင်းပုံစံကျွန်တော်တို့ပြန်သုံးလို့ရမယ်ပြန်ပြောင်းလို့ရနောက်တစ်ခုက export as ဖြစ်ပါတယ်ဒါဆိုရင်ပုံတစ်ပုံက 1x ဒါသူ့ရဲ့ nego file size အတိုင်းဖြစ်ပါတယ်သူ့မှာတော့ကျွန်တော်တို့ file အရှင်နဲ့သိမ်းလို့မရတော့ဘူး file အရှင်ဆိုတာကျွန်တော်ခုနပြောခဲ့ပြီးပါပြီ graphic format နဲ့သိမ်းလို့မရတော့ဘူး file တွေနဲ့ပဲကျွန်တော်သိမ်းလို့ရမှာဖြစ်ပါတယ် file တွေဆိုတာကျွန်တော်စစ်ချုပ်ထားတဲ့ file ကိုပြောတာပါဒီမှာဆိုရင်သူက format ထဲမှာ PNG ရဲ့ JPEG ရဲ့ GIF ရဲ့ SVG ရဲ့ဆိုပြီးတော့ဒီ format တွေပဲသူကသိမ်းလို့ရမှာဖြစ်ပါတယ် export as ရဲ့အားသာချက်တစ်ခုကကျွန်တော်တို့ဒီမှာတမ်းမနေပဲဖြစ်ဖြစ်ကျွန်တော်တို့ဒီ Facebook ကာဗာဖိုတိုပဲဖြစ်ဖြစ်သူ့ရဲ့အကျယ်နဲ့သူ့ရဲ့အမြင့်ကိုကျွန်တော်တို့က resolution သတ်မှတ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ upload လုပ်မဲ့ပုံတစ်ပုံကကျွန်တော်တို့ဥမာ2 မှတ်တဲ့ကြီးလို့မရဘူးဥမာ1 မှတ်တဲ့ကြီးလို့မရဘူး pixel ကိုလည်းကျွန်တော်တို့မပြောင်းချင်ဘူး 1.1 megabyte ပဲရှိပါတယ်သူ့ရဲ့ dimension ကိုမပြောင်းချင်ဘူး megabyte ပဲနည်းချင်တာဆိုရင်ဒီမှာ quality ကို short လိုက်ပါဒီမှာ 68.6 kilobyte resolutionနည်းသွားပါပြီဒါပေမဲ့ပုံကတော်နံကိုကျွန်တော်ဒီ90ရာခိုင်နှုန်းအောက်ထိသူကပြောင်းလဲမှာမဟုတ်ပါဘူးဒီမှာဆိုရင်လည်းတစ်ချက်ကြည့်ကြည့်ပါဘာမှပြောင်းလဲမှုကျွန်တော်တွေ့မှာမဟုတ်ပါဘူးနောက်တစ်ခုက scale ပါ scale မှာတော့ကျွန်တော်ဒီမှာ original ပုံဆိုလို့ရှိရင်သူက 100% ဖြစ်ပါတယ်အဲ့ဒါအောင်မှကျွန်တော်တို့ 10% ဆိုလို့ရှိရင်သူ့ရဲ့ဒီမှာ dimension တွေပြောင်းသွားပါပြီသူ့ရဲ့အကျယ်သူ့ရဲ့အမြင့်ပြောင်းသွားပါပြီ scale ကိုကျွန်တော်တို့က900ဆိုလို့ရှိရင်ဒီပုံက9ဆဖြစ်သွားပြီးတော့scale တအားကြီးများသွားပါပြီတို့ဒီမှာ minimum scale က 390% တွေပဲပြထားတယ်ကျွန်တော်900ထိတင်လို့မရဘူးဗျဒါလက်ရှိသူ့ပုံရဲ့အမြင့်ဆုံး resolution size မှာကျွန်တော် 6.3 megabyte ထိအောင် megabyte တက်သွားပါတယ် export as ရဲ့နောက်ထပ်ထူးခြားချက်တစ်ခုကကျွန်တော်တို့ metadata ဖြစ်ပါတယ် metadata မှာကျွန်တော်တို့ nan ရဲ့ copyright and content info ပါပါတယ် nan ထားမယ်ဆိုလို့ရှိရင်ကျွန်တော် copyright ပါတဲ့ photo တွေကိုကျွန်တော်တို့ကဒီ export as နဲ့ nan ဆိုပြီးတော့ export လုပ်လိုက်မယ်ဆိုလို့ရှိရင် copyright ပျောက်သွားမှာဖြစ်ပါတယ်copyright မပျောက်ချင်ဘူး copyright ကိုကျွန်တော်ဒီကျွန်တော် original photo ကျွန်တော်ရိုက်ထားတဲ့ပုံတွေပဲဖြစ်ဖြစ်ကျွန်တော်ဘာသူ design လုပ်ထားတဲ့ပုံတွေပဲဖြစ်ဖြစ် copyright ထည့်ထားတယ်အကြောင်းအရာတွေအကုန်လုံးပြန်ပါခြင်းလဲဆိုရင်ဒီ copyright and content info ကိုနှိပ်ပြီးကျွန်တော် export လုပ်လိုက်ရုံပါပဲဒီ scale တွေ quality ကိုကျွန်တော်မချိန်မဲနဲ့ဒီမှာလဲ 100% ဒီမှာလဲ 100% ဒီသူ့ရဲ့ site မှာကျွန်တော်တို့ကဒီမှာကျွန်တော်တို့သူ့ရဲ့အနည်းဆုံး site 0.1 site နဲ့ကျွန်တော်တို့ဓာတ်ပုံထုတ်မယ်နောက်ထပ် plus ကိုနှိပ်ပြီးတော့သူ့ကိုကျွန်တော်တို့ 3h ဒါသူ့ရဲ့3 site ရဲ့မူရင်း site ကြီးသူ့ရဲ့အငယ်ဆုံး 0.1 site ရဲ့ပေါ့အဲ့ဒီ3ပုံကိုကျွန်တော်တို့သိမ်းမယ်ဆိုရင်လည်းအခုလိုမျိုးဒီ plus ကိုနှိပ်သွားရုံနဲ့ရပါတယ် plus ကိုနှိပ်ပြီးတော့ကျွန်တော်တို့လိုချင်တဲ့ site ကိုဒီမှာ
ရွေးထည့်ပေးပြီးတော့ကျွန်တော်တို့ဒီမှာဒီ image 3ပုံရဲ့ image ကိုကျွန်တော် PNG နဲ့သိမ်းပါလား JPEG နဲ့သိမ်းပါလား GIF နဲ့သိမ်းပါလားဒီမှာရွေးပေးရအောင်မှာဖြစ်ပါတယ်ကျွန်တော်လက်ရှိမှာ JPEG နဲ့ပဲကျွန်တော်သိမ်းမှာဖြစ်ပါတယ်ဒီမှာပါဒါဆိုရင်ကျွန်တော်လက်ရှိပုံမှာ 1.1 map ပါဒီပုံမှာဆိုရင် 36.7 KB ဖြစ်သွားပါပြီဒီပုံမှာဆိုရင်3စဖြစ်တဲ့အတွက်ကြောင့်မို့လို့ 4.38 MB ထိအောင်တက်သွားပါတယ်ကျွန်တော်နောက်တစ်ခုကကျွန်တော်ဒီထဲမှာသုံးထားတဲ့ဓာတ်ပုံတွေကိုကျွန်တော်သိမ်းခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တစ်ခုချင်းကိုကျွန်တော်တို့ select လုပ်လိုက်ပါတော့ဖိုတိုပဲရမှာပါ layer mask နဲ့တွဲထားတယ်ဆိုလို့ရှိရင်ကျွန်တော်တို့စိတ်လို့မရပါဘူး။ select မှတ်ပြီးရင်ကျွန်တော်တို့ဒီမှာ right click ကိုနှိပ်ပြီးတော့ export as ပါဒီမှာဆိုလို့ရှိရင်ကျွန်တော်ခုန selection မှတ်ခဲ့တဲ့တစ်ပုံနှစ်ပုံသုံးပုံလေးပုံအဲ့လိုမျိုးဒီလေးပုံကိုကျွန်တော်တပြိုင်နက်တည်းသိမ်းမယ်ဆိုရင် JPEG ဖြစ်ဖြစ်သို့မဟုတ် PNG ဖြစ်ဖြစ်ရွေးပြီးတာနဲ့ဒီမှာ export လုပ်လိုက်ပြီဆိုလို့ရှိရင်ဒီလေးပုံလုံးကိုသူကတင်ထားပေးမှာဖြစ်ပါတယ်ကျွန်တော်ခုနကတိုင်းမဲ့ export as ကိုကျွန်တော်နှိပ်လိုက်ပါမယ် keyboard ကနေ control shift alt w နှိပ်လဲရပါတယ်ခုနကျွန်တော်တစ်ချက်ပြောဖို့ကြံသွားတဲ့အရာကိုဒီပုံနဲ့ရှင်းပြမှာဖြစ်ပါတယ်ကျွန်တော် color space ပါအဲဒီ color space ကိုကျွန်တော်တို့က online mode တင်မဲ့ပုံဆိုလို့ရှိရင် convert to sRGB ကိုကျွန်တော်တို့အမှန်ချစ်ပေးရပါတယ်တကယ်မို့ကျွန်တော်တို့ဒီပုံကိုဒီ convert to RGB ကိုအမှန်မချစ်ထားဘူးဆိုလို့ရှိရင်ကျွန်တော် line mode တင်လိုက်တဲ့ပုံကဒီလိုမျိုးအယောင်တွေမှိန်နေမှာပါ line mode မတင်မဲ့နဲ့သို့မဟုတ်ဖုန်းထဲကိုကျွန်တော်ထည့်လိုက်မယ်ဆိုရင်လည်းအယောင်က color ဒီအယောင်ပဲဖြစ်နေမှာပါအဲ့လိုမျိုးတွေမဖြစ်ရအောင်ကျွန်တော်တို့ဒီ convert to sRGB ကိုအမှန်ချစ်ထားပေးပြီးတော့export ထုတ်ရတာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ Photoshop ထဲမှာ save as နဲ့ export as နဲ့ကိုဘယ်လိုသုံးတယ်ဘယ်လိုခြားနာတယ်ဆိုတာကိုကျွန်တော်ရဲ့တကယ်ချင်းတွေသဘောပေါက်ပြီးထင်ပါတယ်။ကျွန်တော်အခုအကြောင်းတွေကိုပြောပြနေတာကလည်းကျွန်တော်ဆရာကြီးလုပ်တာမဟုတ်ပါဘူး။ကျွန်တော်သိသမျှကိုကျွန်တော်ပြန်ပြီးတော့ sharing လုပ်ပေးတာဖြစ်ပါတယ်။ကျွန်တော်ပြောပြပေးတဲ့ဗီဒီယိုဖိုင်တွေက မိတ်ဆွေတို့တဲ့1000နေရာနေအသုံးတည့်တယ်ဆိုရင်ကျွန်တော်ရဲ့ THIHA channel ကို subscribe လုပ်ခဲ့ပေးပါအောင်။အားလုံးအဆင်ပြေကြပါစေ။ Let it go, make my body go, make our bodies high.